ဒီကကျွန်တော်ချစ်တဲ့ပရိသတ်ကြီးရောအားလုံးစုံစုံနေနေရောက်ရှိနေတဲ့အချိန်မှာကျွန်တော်အရင်ချစ်ပြီးပြန်လို့ရတဲ့သူ့ကိုလက်ထပ်ခွင့်တောင်းချင်ပါတယ်Will you marry me? Oh, let me feel. Yes. Let's go to Bolivia.ကျွန်တော်စင်နောက်ကဘက်စတိတ်ကကျွန်တော်ချစ်တဲ့ကျွန်တော်တကယ်ချင်းတွေကိုလည်းစေပေါ်မှာဖိတ်ခေါ်ကြပါတယ်ကျွန်တော်တို့ကိုပိုင်းပြီးတော့ကျွန်တော်ချစ်ရတဲ့တကယ်ချင်းတွေကျွန်တော်ချစ်ရတဲ့ဒီသားစုတွေနဲ့ဒီဘိုးဘန်လေးကိုရက်ချင်ပါတယ်လုံးဝကြာပြီခုပါပဲလုံးဝစနေပွဲလုံးဝလုံးလိုက်ရက်ကရွှေ့နေရတယ်ခုမှလုံးပြတာကဲဒီကတည်းကပြောပြပါဦးလို့လေကျေရတိုင်းရဲ့လို့ဒါပဲပြောပါတော့ကဲဒီလိုတစ်ယောက်မင်္ဂလာဆောင်ရင်တော့ကျွန်တော်ဗိတ်သိမ့်တော့မှာပဲဘာလို့ကျွန်တော်တကယ်ကြီးတော့ကျွန်တော်ဂုဏ်ယူပါတယ်ဒီကောင်ဘယ်နဲ့မိမယူမလဲလို့ကျွန်တော်စောင့်နေရတော့ကြာနေပြီအဲ့ဒါကြီးငါသမီးကတစ်နှစ်နဲ့9လဆိုတော့မင်းတို့နောက်6လလောက်ယူပြီးခလေးမွေးမှလည်းဘာနဲ့3နှစ်လောက်ပါရပါတယ်โอเคကျွန်တော်တကယ်ကြီးတော့လက်ဖက်ဆိုင်နဲ့ကြာကြီးကြားကြပါလားဗျာဒီလိုမင်္ဂလာရှိတဲ့နေ့မှာမင်္ဂလာသတင်းလေးကြားအရင်ပဲဝမ်းသာပါတယ်ဝါသူရောအပြိုးရောအိုးမင်းအောင်ပေါင်းပါပါလေခင်ဗျာဘယ်လိုလဲဒီမှာရဲ့တော့လူမျိုးတွေတော့ဆက်တော့လူမျိုးတွေရွှတ်တော့မှလူမျိုးတွေခက်တော့မဟုတ်မင်းရတယ်ဒါပါဟုတ်ဘယ်လိုတော့လို့တိုင်းမင်းရဲ့တမှုတရားနဲ့ခြီးတဲ့မော်လေးကဘယ်လိုချီပါဘယ်ကြီးဘေးအောင်မချီနေအောင်လေဒါတတ်ဒုက္ခရောက်လို့ဒါတမှုတရားကျေးဇူးတင်ပါတယ်ဘယ်လိုတန်ယူပါဒီဘက်ကျေးဇူးပါဘယ်ဒီကျေးဇူးပါပါရမီဖြည့်လက်စားရတော့လူမျိုးကြီးပဲတွေကိုကိုကြီးလေးအခုတောင်းကြပါမယ်ကျွန်တော်ဝါစုအတွက်ဆိုရတဲ့အချင်းချင်းလေးတစ်ပုဒ်ပါသုံးစံအတိုင်းတယောက်တည်းဘယ်လိုဒီလေးဆိုပြီးဖို့ Okay စပါTo the way that I'm living now, how are you living by? ဆောင်းရ Amen, na, give on us the many years we have. We do it. အဲ့ဒီတော့ဒီရဲ့ချစ်ပြီးဖြူအောင်ချစ်ပြီးတော့ဖြစ်ပြီးဘယ်လိုရှောက်ရတော့ပါချစ်ပြီးဘေးရထားရပြိတ္တကိစ္စတွေဖြစ်ပြီးတော့ရက်ကိုဖန်ပြီးတယောက်ကိုပေါင်းပြီးမင်္ဂလာဆောင်ရသူလုံးနဲ့ရေချောင်းစီပေါင်းပြီးကြော်ကြထားတဲ့ဒီတစ်ချင်းနဲ့ရောက်စီအလားဆုံးတော့တို့သမီးဖြစ်စေရမယ်နောက်ပြီးတော့ပေါင်းမတည့်ရဆိုတော့ဆွဲတော့ရွက်လို့အချစ်ပင်လည်းကြီးစီကိုကဲလို့ခတ်ဆိုဒီရတိုင်းမှာပလတိုင်းနှစ်ပတ်လည်ရေတွက်လို့ဖြည်းဖြည်းနဲ့ဒီလာပြီးတော့မင်းနဲ့ကလည်းဒီဆက်ဖို့ဒီရောလိုတောင်းပန်နေတဲ့ကောင်းကင်ရတို့ခုခတ်မင်းရှုတဲ့သွားတဲ့နေ့ဆိုလွယ်နေရယူတဲ့ရှေးဝေးလုံးမင်းနဲ့ရိုမီယိုနဲ့ဂျူလီယက်တမောင်းတွေတဲ့အချစ်တွေကမိုင်းကိုလက်ထူးဆက်